အိမ်သာကသူမအတွက်ဦးစားပေးနံပါတ်1ဖြစ်တဲ့ဆိုတဲ့ CL အလုံးပဲမင်္ဂလာပါပြည်တွင်းပြည်ပကအမှုပညာရှင်တွေရဲ့လက်တလော update ဖြစ်နေတဲ့အကြောင်းအရာတွေသတင်းတွေကိုတင်ဆက်ပေးနေတဲ့ SY Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်မှာတင်ဆက်ပေးမယ့်အကြောင်းအရာကတော့အိမ်သာကသူမအတွက်ဦးစားပေးနံပါတ်1ဖြစ်တဲ့ဆိုတဲ့ CL ရဲ့အကြောင်းပဲဖြစ်ပါတယ် CL လို့ပြောလိုက်တာ ਨੇ Gabor Industry ရဲ့မာရော 2&E1 အဖွဲ့ရဲ့ leader တယောက်အနေနဲ့ရော rapper တဦးအနေနဲ့ပါသူမကိုတီးကြမှာပါrap vocal နဲ့ stage performance တွေမှာတူဂျုံနဲ့သူတယောက်ဖြစ်ပြီးတော့ fire i am the verse lonely ခပ်ပတ်ဟုတ်ကဲတော်တော်သရှင်တွေနဲ့ကဘာတဝမ်းလုံးအထိကြော်ကြောက်အောင် K-pop နေပေကိုဥဆောင်ခဲ့သူလည်းဖြစ်ပါတယ်အခုလက်ရှိမှာလည်း independent artist အဖြစ်အောင်မြင်မှုများကိုဆက်လက်ရရှိနေပြီးတော့ fashion တရေတေးဆို rapper အနေနဲ့ပုံပေါ်နိုင်တဲ့သူလည်းဖြစ်ပါတယ်အခုလိုအောင်မြင်ကြော်ကြောက်မှုတွေရရှိပြီးအဖက်ဖက်ကပြည်စုံတဲ့သူမအနေနဲ့တော့ခရီးထွက်တဲ့အခါမှာသူမအတွက်အကြီးမားဆုံးဦးစားပေးကြည့်ရတဲ့အရာတစ်ခုကရှိလို့နေပါတယ်။အဲ့ဒါကတော့အင်တာပါပဲ။သူမကဘာလို့အင်တာကိုဦးစားပေးအမြဲကြည့်တတ်တာလဲ။အရင်ပဲသန့်ရှင်းကြိုက်တတ်တာလား။ဒါမှမဟုတ်ဇီစာကြောင်တာပဲလားဆိုတဲ့မိခွန်းကတော့မေးစရာရှိပါတယ်။သရှင်းဆိုဖို့ပွဲရှိလို့တွားတာပဲဖြစ်ဖြစ်ခရီးထွက်လို့တဲမဲ့နေရာကိုရောက်တာပဲဖြစ်ဖြစ်အင်တာကိုသူမကဦးစားပေးနံပါတ်1အနေနဲ့အမြဲကြည့်တတ်ပါတယ်။တဲရမဲ့အိမ်ပဲဖြစ်ဖြစ်ဟိုတယ်ပဲဖြစ်ဖြစ်အရင်ဆုံးအိမ်သားကိုအရင်ကြည့်တာအိမ်သားမတက်ရင်စိတ်မလုံဘူးလို့သူမကိုယ်တိုင်ကပြောပြခဲ့ပါတယ်တန်းနေရင်တောင်မှအပြင်အိမ်သားဆိုရင်တီရှူးတွေခင်းပြီးမှတက်တဲ့အချင်းရှိတာအဲ့ဒါကအရင်ကျောင်းနေအရွယ်ကလေးတဲကအချင်းလုံးအင်တာဗျူးမှာဖြေခဲ့ပါတယ်စီရဟာ 1G မှာ trainee ဆင်းရတဲကဒါရာမင်းစီပပွန်းတို့နဲ့အချောင်တူတို့နေရတဲ့အချိန်တုန်းကတန်ရှင်းရင်အတော်ကြီးပွဲရထားတဲ့သူလို့လည်းနာမည်ကြီးခဲ့ပါတယ်ဘာလို့လဲဆိုတော့ဟို၃ယောက်ဖွားတက်မြောက်ကိုသူမကဒိုင်ခံထိုင်ရှင်းပေးရလို့ပဲဖြစ်ပါတယ်။ကဲအခုကြည့်နေတဲ့ပရိသတ်တွေထဲမှာရော CL လို့အတန်းပြန့်ကြိုက်ပြီးတော့ခကြီးသွားရင်ဘယ်အရာကိုဦးစားပေးကြည့်တတ်လဲဆိုတာကိုကုတ်မှတ်မှာရေးပြခဲ့ပါအောင်။